นะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะกะนี่ဥစဉ်တော့မှတ်မထားပါဘူးဆိုတော့ပြောလို့တနှစ်ပြည့်ပြီအဘိဓမ္မာသင်္ဍန်တနှစ်ပြည့်တဲ့ဆိုမိနစ်က21ရက်ကစခဏီသာသနာတော်နှစ်2545ခုကောဇာတက္ကရေ1363ခုမိုးတွင်းပေါ့ဝါတွင်းခဏီတော်တယ်လာဆန်း3ရက်ပေါ့2000ခုနှစ်6လပိုင်းကနေ့20ရက်နေ့လမ်းမတော်မြို့နယ်လမ်းမတော်ခွန်ရင်စီဘုရားရှိခိုးကျောင်းမှာကျင်းပခဲ့သင်တန်းပို့ချတဲ့အဘိဓမ္မာလက်တွေ့အလုံးချသင်တန်းသူများတွေကတော့တနှစ်ပြည့်ဆိုပါအထူးပတ်တယ်လို့ပြောလို့တော့ပဋ္ဌာန်းတဲ့သူကတော့မရှိတော့ပါဘူးပဋ္ဌာန်းဆိုတာကကပပကာရအမျိုးမျိုးအပြားပြားထူးခြားလို့ပဋ္ဌာန်းခေါ်တာပဋ္ဌာန်းပြောနေမှာတော့နေတိုင်းထူးနေတာကဲ24ပစ္စည်းပြောတာပဲရောက်သွားဝိပယုတ်တပစ္စယောတံပယုတ်တပစ္စယောဝိပယုတ်တပစ္စယောတံပယုတ်တကရှင်းတာအတူတကွကောင်းစွာအပြန်အပြင်ရှင်းတာဝိပယုတ်တပစ္စည်းကမရှင်းတာပေါ့တံပယုတ်တပစ္စယောဒီစတ္တရောခန္ဓာအရူပိနောအញ្ញံမញ្ញံတံပယုတ်တပစ္စယေနပစ္စယောတံပယုတ်တပစ္စည်းကြတော့စတ္တရောခန္ဓာနံခန္ဓာ၄ပါးတို့ဒီ၄ပါးကုန်တော့အရုပိနောယုံမဟုတ်တဲ့ခန္ဓာနံခန္ဓာ၄ပါးတို့သည်အញ្ញမញ្ញံအချင်းချင်းတံပယုတ်တပစ္စည်းနာကောင်းစွာအပြားအဖြင့်ရှင်သောအဖြင့်ကျေစုပြုဒါရှင်းနေပြီဝိပယုတ်တပစ္စယောကြတော့ဝိပယုတ်တပစ္စယောတိရူပိနောဓမ္မာအရုပိနံဓမ္မနံဝိပယုတ်တပစ္စည်းနာပစ္စယောရူပိနောဓမ္မာအရုပိနံဓမ္မနံဝိပယုတ်တပစ္စည်းနာပစ္စယောဒီလိုရွတ်လိုက်တော့မှဥပမာပေါ်လာတယ်ဥပမာဆိုတာကလည်းပဲခင်ရှားအောင်လို့ဟိုစတိုင်းပြောရင်တော့ပါဠိတော်ဒီမှာဘာသွားတွေ့လဲဆိုတော့ယထာဟိဥပမာဆောင်ထင်အောင်ပြအောင်အံ့မထင်ရှားတဲ့အတိတ်တွေကိုထင်ရှားအောင်ဗာလေးထည့်ပေးရတာလေဥပမာထည့်ပေးရအဲ့ဒီဥပမာကလည်းပဲထင်ရှားအောင်ပြောတယ်ဆိုတဲ့နေရာမှာနားထောင်တဲ့သူသိပြီးသားမှဥပမာပြီးတော့မယ်ဆိုရင်နားထောင်တဲ့သူသိပြီးသားမှအခုလည်းပဲစတ္တရောခအခုလည်းရူပိနောဓမ္မာအရူပိနံဓမ္မနံဝိပယုတ်တပစ္စယေနပစ္စယောရူပိနောဓမ္မာယုတ်တရားတို့သည်အရူပိနံဓမ္မနံယုတ်မဟုတ်တဲ့နံတရားတို့အားဝိပယုတ်တပစ္စယေနရှင်မောရှင်ဘက်မဟုတ်ကွဲပြားသောအားဖြင့်ပစ္စေယောပစ္စယေနဥပကာရကောကျေးဇူးပြုသည်ဟောတိဖြစ်၏လို့တို့သွားရဘာပေါ်လိုက်တော့ဆိုတော့ထမင်းစားတာသွားပေါ်ထမင်းရဲ့ဟင်းရဲ့ပဲစားပြီပေါ့လက်ခုပ်တဲ့ထည့်စားတာလားပကံနဲ့ထည့်စားတာထမင်းနဲ့ဟင်းနဲ့ကရောတယ်ထမင်းနဲ့ပကံနဲ့ကရောလားမရောဘူးလားမရောဘူးထမင်းနဲ့ဟင်းနဲ့ကရောတယ်ဟင်းနဲ့ပကံနဲ့ကမရောဘူးစားကြိုက်တဲ့လောက်ထည့်ပကံနဲ့ရောသလားဒါနဲ့ရောမှလည်းထမင်းဟင်းနဲ့ဟင်းနဲ့ဆိုရင်ဘာဖြစ်လဲရောသွားမယ်စားစရာတအုပ်စုပေါ့စားစရာတအုပ်စုရဲ့အမိခံရတဲ့ကောင်ရဲ့လို့တို့လိုမြင်သွားတယ်။စားပြန်တအုပ်စုစားစရာတွေရှိတယ်။အဲ့ဒီစားစရာထဲမှာအရာဓာတ်တွေအစုံရှိတယ်။အဲ့ဒီအရာဓာတ်တွေထည့်ထားတာကဘာလဲ။ပကံ။ခမင်းရဲ့ဟင်းရဲ့ကြံတဲ့အရာဓာတ်ချိုးချင်းဆက်ငါခါဖန်နေဘာဖြစ်သွားမလဲ။ရောသွားမှာ။အမလေးဒီမုံဒီလက်တော့ကဟိုဥစဉ်တော့ဒါကိုပြီးနေတာရှိတာကိုသိတာပဲပြောရင်ဘာပဲဥပမာပေးမှလဲမုံနေလက်တော့ကိုကြိုက်တာကိုဒီမုံနေလက်တော့ကလည်းပေါ့လိုက်တာဆိုဘာထဲအမလေးမုံနေလက်တော့ဆားနဲ့မဆိုင်ဘူးတော့ငန်းပြရင်တော့ဘယ်သူမှမုံနေလက်တော့ရောင်းနဲ့ဆိုင်မှဘယ်သူမှဆားကွက်မချဘူးဥစဉ်တော့ဒါကိုတိုင်းရောင်းခဲ့ဘူးဒါမုံနေလက်တော့တို့ဘာတို့အတုပ်ဆုံးတော့ရောက်ခဲ့ဘူးလားမုံနေလက်တော့ပေါ့တယ်ဟဲ့ဆိုဘာထဲလဲငန်းပြရင်ထဲ့သွားတယ်ဟင်းနင်တို့ကလည်းငန်းလိုက်တာဟာဘယ်သူတုတ်လိုက်လဲမသူလက်လေးလိုက်တာဆိုတော့ဘာထဲလဲအချင်းထဲ့တယ်ဟိုထမင်းတုတ်တာမကြီးမဲ့ကအချင်းသုံးတာနော်ဟုတ်တယ်မို့လားကဲမုံနေလက်တော့မကြီးမဲ့သုံးမလားမသုံးမှုတမ်းမရသေးဘူးဘာပြောပြောပေါ့ပေါ့ငန်းငန်းလေးလေးအဲ့ဒီလောကမှာပြောကြတဲ့ဟာတွေအကုန်လုံးရောနယ်လိုက်မရောဘူးလားရောလားအဲပကံနဲ့တော့မရောဘူး
ပကံနဲ့မရောဘူးဆိုတော့ဟိုမုံနီလက်တော့စားတောက်ပြီးတော့လေပြီးရင်ဟိုပကံမှကျန်တာလေးမရှိဘူးလားဘယ်တော့မှမန်းလေးကြောင်းတဲ့အချိန်အပြန်ကြလို့ရှိရင်မုံနီလက်တော့ဆိုင်ဝင်တယ်ဝင်နေဝင်နေဟေးရီပို့တောင်းဘာဖြစ်လို့မုံနီလက်တော့စားတစ်ချက်ခွဲဆိုရတာကိုအဲ့ဒီတုန်းကတစ်ချက်ခွဲစားလိုက်တော့ချင်းဟေးရီတစ်ခွက်နဲ့ဆိုနည်းနည်းလေးနှစ်ဖက်သုံးဖက်ခြံပြီးအရေးတွေပါဖြစ်တယ်လောင်းလိုက်ရောမုံနီလက်စားလို့ရတယ်မုံခင်းကလည်းစားလို့ရတယ်အဲ့လိုမျိုးပဲတဲ့ယုတ်တရားနဲ့နန်း၄ပါးနဲ့ဟာဘလို့မှရောရောထုံးစံမရှိပါဘူးတဲ့ချိုးညင်းဆက်ခံသဘောမျိုးတွေကပါတယ်နန်းတရားတွေနန်းနန်းညင်းကြတော့ပါဖြစ်တယ်ရောတယ်နန်းနဲ့ယုတ်နဲ့ကြတော့မရောဘူးအဲ့ဒါကိုမရှင်ဘူးလို့ခေါ်တာပေါ့လေစာလို့ပြောရင်ဝိပယုတ်တပစ္စည်းမရှင်ဘူးပေါ့လောကသဘောနဲ့ပြောရင်အေးအတုတ်ဆုံးလို့ဘာတို့ညာတို့ထမင်းဟင်းလို့စားစရာတွေအကုန်လုံးကပါဖြစ်တယ်ရောလို့ရတယ်အဲ့ဒါထဲတဲ့ဟာကြတော့မရောဘူးဒါမြင့်ဒီလိုမှတ်ထားလိုက်ပါဒီဥပမာကိုပဲသဘောပေါက်ရင်ယုတ်တရားဆိုတာနန်တရားရဲ့ပါလေမိယာယုတ်တရားဆိုတာနန်တရားရဲ့မိယာဒီချုပ်ချေဆန်းကံခါအပန်ထမင်းဟင်းဘာညာဆိုတဲ့အရေးတို့အငန်းတို့ဘာတို့ဆိုတာတည်းဟာဘယ်ပေါ်မိနေရတာလဲပကံပေါ်မိနေရတာအဲ့လိုပဲမိမိတို့စိတ်ကလေးဖြစ်တဲ့စိတ်ကလေးဖြစ်တဲ့ဆိုတာဟောဒီပိစဝောကာရပုဂ္ဂိုလ်တွေအတွက်ဟုတ်သတ္တဝကာရကိုပြောတာမဟုတ်ဘူးနန္တတက်ရှိတာကိုပြောတာမဟုတ်ပိစဝကာရမှာရှိတဲ့ပုဂ္ဂိုလ်အတွက်တခါတလေပါဖြစ်တယ်ပကံလေးကိုထမင်းဟင်းမိတယ်လို့ဒီရုပ်ဒီပေါ်မှာလည်းမိပြီးတော့ဖြစ်တယ်မျက်စိရှိတဲ့အဆင်းမြင်တဲ့မြင်သိစိတ်ပေါ်တဲ့မြင်သိစိတ်ဘဒုမိဖြစ်တာလေအဆင်းနဲ့မျက်စိတဲ့သူတို့ကိုပါဖြစ်တယ်မိဖြစ်တယ်ဝတ္ထုရုပ်လို့ခေါ်တာပေါ့လေစာလုံးကတော့ဆိုလိုတဲ့သဘောကတော့ရုပ်နဲ့နာမ်နဲ့ကမိလားမမိဘူးလားယုတ်ကယုတ်ကိုဘာကူကမိတာလဲနန်ကမိတယ်ဒါမဲ့သံပယုတ်ကရှင်မလားဆိုတော့မရှင်ဘူးတဲ့ရှင်တာကတတ်တတ်မိတာကတတ်တတ်ဒီမှာအဓိပ္ပာယ်တွေအများကြီးပါယုတ်နဲ့နန်နဲ့ကတူတူတော့ဖြစ်တတ်ပါတယ်တူတူတော့ဖြစ်တတ်ပါတယ်ရှင်မောရှင်ပဲမဟုတ်ဘူးနန်တရားကြတော့တူတူလည်းဖြစ်တယ်ရှင်မောရှင်မောလည်းဖြစ်တယ်အချင်းချင်းလည်းကျေစုပြုတယ်ယုံနဲ့နန်နဲ့ကြတော့ဟေ့ရှင်မောရှင်ပဲလည်းမဟုတ်ဘူးအချင်းချင်းလည်းမဆိုင်ဘူးတဲ့ဒါပေမဲ့လို့အဲ့လိုရှင်မောရှင်ပဲမဟုတ်တော့အဖြစ်ကိုပါဖြစ်တာလေကျေးဇူးပြုတယ်ဘလို့ကျေးဇူးပြုတာလဲထမင်းချဲ့ရင်ဒေဦးနဲ့ချဲ့ရတယ်လို့ဒံဦးနဲ့ချဲ့ရတယ်လို့ထဲစရာတစ်ခုခုနဲ့ထဲ့ချဲ့ရတယ်လို့ရှင်တော့မရှင်ဘူးပါဖြစ်လေမိနေတယ်မရှင်သောအဖြစ်ကျေးဇူးပြုတယ်တဲ့အဲ့ဒါကိုဝိပယုတ်တပစ္စည်းလို့ခေါ်ပါတယ်ရူပိနောဓမ္မာအရူပိနံဓမ္မနာဝိပယုတ်တပစ္စေနပစ္စယောယုတ်တရားတွေဟာနန်တရားတွေကိုမရှင်သောအဖြစ်ကျေးဇူးပြုတယ်အဲ့ဒါလိုပဲအပြန်ပြန်သွားပြန်တယ်အရူပိနောဓမ္မာနန်တရားတို့သည်ရူပိနံဓမ္မနာယုတ်တရားတို့အားဝိပယုတ်တပစ္စေနပစ္စယောမရှင်သောအဖြစ်ကျေးဇူးပြုတယ်ကျေးဇူးပြုတာနဲ့ပတ်သက်ပြီးတော့ဒီလိုအကြမ်းမြင့်မှတ်ထားလိုက်ပါရုပ်ရှိတယ်နာမ်ရှိတယ်ယုတ်ကနာမ်ကိုကျေးဇူးပြုတယ်နာမ်ကယုတ်ကိုကျေးဇူးပြုတယ်ယုတ်နာမ်ကယုတ်ကိုကျေးဇူးပြုတယ်ယုတ်နာမ်ကနာမ်ကိုကျေးဇူးပြုတယ်ယုတ်ကယုတ်နာမ်ကိုကျေးဇူးပြုတယ်နာမ်ကယုတ်နာမ်ကိုကျေးဇူးပြုတယ်တော့အများကြီးသွားတာပင်မကတော့ဗာလဲယုတ်နဲ့နာမ်နဲ့ပဲဒါကယုတ်နဲ့နာမ်နဲ့ပြောတာကိုတကယ်လို့ဦးဇင်းတို့ခန္ဓာ၅ပါးနဲ့ပြောမယ်ဆိုရင်ယုံနံကတော့ရှင်းတယ်လေယုတ်ကတတနံကတတသဘောချင်းမတူဘူးပြီးခန္ဓာ၅ပါးနဲ့ပြောမယ်ဆိုရင်ယုတ်ကဘာလဲရူပခန္ဓာနံကိုကြတော့ဝေဒနာခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဟိုတနေ့ကပဲပြောပြီးပြီးနံခန္ဓာ၄ပါးကိုကောင်းတဲ့ထင်လို့ကိုဘာဖြစ်တာလဲကောင်းတာမိမိစိတ်မှာတဏှာရှိတယ်မိမိစိတ်မှာဒိဋ္ဌိရှိတယ်အဲ့ဒီကိုထင်မြင်တယ်လို့လေထင်လိုက်တဲ့ကောင်းလေးကကောင်းတယ်လို့ထင်လိုက်ရင်ဘာဝေဒနာလေးဖြစ်ကောင်းတာကိုကြိုက်တဲ့ဝေဒနာလေးဖြစ်ကောင်းတာကိုသဘောကျတဲ့သောမနတဝေဒနာဖြစ်အဲ့ဒီသောမနတဝေဒနာဖြစ်လိုက်တာနဲ့ဘာကပြန်ပါလာလဲလောဘကပြန်ပါလာတဏှာကပြန်ပါလာလို့အရင်တည်းကရှင်းပြပြီအခုနန္တရားတွေကလည်းပဲတဲ့ယုတ်တရားကိုမရှင်းသောအဖြစ်ကျေးဇူးပြုတယ်တဲ့ဒါတော့ဦးဇင်းတို့ပဋ္ဌာန်းလို့အဘိဓမ္မာလို့ကိုယ့်ဘက်ကိုမသွားတော့ပါဘူးသဘောပေါက်ခါများလောက်ပဲပြောပါတယ်ယုံနဲ့နန်နဲ့ရောလို့မရဘူးယုံနဲ့နန်နဲ့ဟာရောလို့မရဘူးတဲ့စီနဲ့ရေနဲ့ရောရတာမရဘူးလားဟမ်စီနဲ့ရေနဲ့လေဟုတ်ကဲ့လားစီတပိဒါနဲ့ပြားရေတပိဒါနဲ့ရောဘယ်နှပိဒါရမလဲ
okay, bio see the bait on it, see the bait on it, ye the bait on it, yo, Benabidaya. Nabidaya. See the bagane, ye the bagane, yo, Benabaganya. Benabaganya. Stepagane. Nabagan. See the bait on it, biay the bait on it, yo, me, Benabidaya. See the bait on it, biay the bait on it. See the bagane, biay the bagane, yo, eh? The bagane, yah. Oh, go to the dinner, go to the almin. Senior Biai, like you. A chain out of Yana, you know. A chain out of Yana, they never be able to see the Beda and Biai, the Beda and Yo and Bale. No Beda. I mean, see the Bagane, Biai, the Bagane, Yo. Wait, Gado, Nasan, do the Volun Yado, do the Yada Bale, do your da Yoda. Sine Yine Bale, Mayoru, Sine Biai, they got Yori. ไอ้ตัวนี้เว้ยนานๆยิงอ่ะบาดิเลยย้อดิ Matuevu, Hanakana Biova, eh? Come on, Ludiaji. Mona Lunakana, Duella Madula. Cabio, Mona Lunak. Come on, Lunakana, Duella Madula. Cabor Luduala. Cabio, Carlino Lulena. Homily. ก็สะบิ้งบิ้วมากวยสะบิ้งสุดแล้วยังไม่รู้ยังไม่น่าได้เมียนบูจะมาเมียนบูมาเมียนบูล่ะติบะได้อกตัวออกแต่ละได้ดูจิเว้ยก็สะบิ้งซี้บิ๊ดสะบิ้งซี้ได้หลูเนี่ยไก่ต้วยดล่ะควยดล่ะต้วยดิไม่ควยอูบ่ก็สะบิ้งตัวออกหลูตัวล่ะไม่ตัวอูล่ะฮะสะบิ้งตัวได้สุดแล้วก็ไผไหนอุ้งนี่ตัวดล่ะไผเล่ดล่ะถ้าไม่หลูเด้ ลูเล่ดล่ะเอาไปแล้วฉันก็เล่ดาบ่เอาไปเลยดิฉันเส้นซ้ําจีบาสะบิ้งซี้ได้หลูเยสะบิ้งเยเดี๋ยวกันหลูนี่ก็บอกเยสะบิ้งกวายหลูเลยตั้วดิหลูก็ตั้วดาบ่ดิแล้วถ่ายเยจีบาตั้วดาสะบิ้งตั้วได้ซุยเดี๋ยวไต่ตั้วนี่ดาล่ะเล่งตั้วดาล่ะแกกูก็ไม่รู้เหมือนกันสะบิ้งตั้วดาก็ไผไหนกูตั้วดาล่ะเล่ไก่ตั้วดาล่ะเบิ้งตั้วดาล่ะเล่ไก่ไม่ตั้วอูบ่ ใครไหนก็ไม่ตัวอู้บ่ไม่ไถนั่นดูเลยพอดีอ่ะกูน้องตัวเลยกูก็ไม่ตัวอู้เลยใครเป็นน่ะลงเหมือนกันยุ่งแน่นๆเนี่ยสุดาตะลุเว้ยสะบิ้งซีน่าตุ้ยยุ่งหนังโกตะบ่อปอกอ่ะตะลุกามองน่ะตุ้ยยุ่งหนังโกตะบ่อปอกอ่ะตะลุทําเม็ดเช็ดตาโกตุ้ยเด้ยุ่งหนังโกตะบ่อปอกอ่ะตะลุสะบิ้งซีน่าโกตีตายสะบิ้งซีน่าโกเปียวยสะบิ้งซีเด้ดูเนี่ยลูเนี่ยสะบิ้งซีเด้ลูเนี่ย สะบิ้งซีได้หลูก็ได้ตู้ลุบตู้ลุบดาเน้นน่ะสะบิ้งก็ได้ตู้ลุบตู้ลุบดาบ่ลุบดาสะบิ้งสุดาบิ้งตะคู่ได้ပြောดาล่ะบิ้งเล่ดาล่ะဝင်ยูเล่ดาล่ะบิ้งนี่ဝင်ยูนี่เล่ดาล่ะซินซวยเล่ดาล่ะอกูไม่เล่อู้หนอจูรุบะลงอกูสะบิ้งนี่ตะคู่ลงตัวดาบ่ฮู้เล่ยาแม่กองอ่ะเลยบาดิเล่ดา แล้วไก่นี่ดิรู้อกุ้ยขันยาแม่กองอ่ะแลอกุ้ยขันน่ะซินซวยกว่าทูท่าแม่กองอ่ะแลทูท่าดาหุล่ะชินิ้งวิ้งอ่ะแลทุกข์ดูอแท้ออกตัวแม่กองอ่ะแลตั้วดาอารมณ์กูจี้ไล่ตู้ลุบตู้ลุบนี่จ้าดาแต่แม้ลูฤดีပြောတော့ตาแห่สะบิ้งตั้วแห่สะบิ้งตั้วแห่ลูแลสะบิ้งตั้วแห่ลูแลตั้วดาบ่รู้ပြောไปแม้อเปียวมันเนี่ยตะเกเรนจ้าบ่ถูกฟูดิแต่แม้สะบิ้งเนี่ยลูเนี่ยหาเด้ตู่ๆย้อดล่ะสุดแล้วเด้ มันย่อบุสะบิ้งท่าแกหลุตั้วลงยาเลยหัดดันวะล่ะสะบิ้งเล่หลุเลดูว่าเล่ดาล่ะเล่งจ๋าดาล่ะสะบิ้งเนี่ยหลุเนี่ยฮะไอ้ตะโลตู้อลุตู้ลงนี่จ๋าตะโลดีเปซวอกาดามาคันนางาบะชื่อแต่ปกโกดิฮะตู้อลุตู้บาเพิ่นนี่ดาเลยลงนี่จ๋าดิดิยกก็เลยดิยกอลุลงดาเปดินันก็เลยดินันอลุลงนี่จ๋าดาเปดิไอ้ถ้ามีโกตะบอปอกสิจินน่ะไอ้จ้ะโกลุกโกลุเดมะชินมูบ่ Kolo kolo de, mesin mu bo. Sabi ni jadu tuha tu sini ni. Dia kuda sabi
Pia, lay like the Babile, Kudazi, Golontuari, the Kuzi, the Kuzi Sabini, Lady, Savota, Lady, Agono, Aludadu, Sabinja, Sabin, Chin Babile, Sassati. Lunaja of Massabu, Luna, Belo Sassadale, Lua Nina, who Jesu Duro, Apie, Sabinu Dwazi, Sabin Dwari, a Kama, Lua never said Bido Nini, they four Lade, Nini, they bought a Babile, Nini, do look at Agumiama. Aku Rubino Dama, Arubina Damana, Arubino Dama, Rubina Damana, Yoga Leve Nangu, Nana Leve Yogo, Webby of that, you see, Jesu Beauty of Majoru Majobi Melo, Nene, look at Dubavidale Nena, Nena, do Nena, but do got to you, the Lun Nina, but do Nina got Chalachinin win. Pain water, Sabin water, bring up Duanida. At the moment, the Kunet, the Kusasan, the Lubioji Meli, Kahendo Chadere, Kamecha Dede. Commented as a tene, bayade, mine taware, ule shiade, pokanone, shiade, committed as a sane shiade, yile shiade, a pone shiade, editema, the cuckoo peggy, mima babene tamichalu, mayabu, pokanama babene, mayabu, meet on mahuma, meet on mabadalo, meet mabadalo, tema badalo, the kuzi da shorta, yima babene tamichalu, mayabu, I mean, edit the kuzi, a two low balloon in it. Too lonely that a meal attend to Long Mabe, Tangale, too long in Tau Mabe. Pokanoga do a Kantama, over the door, take Kamabe, do. Eddie Loga Dima, do the Mari, do Balonale, do Lonila. Eddie a Lolo de Tema, Shimbido Lojarahi, Machine Men and Lojarahi, Machine Men and the Kuna who Jesu Beauty, Shimbido, eh? The Kuna who Jesu Beauty, Elo, Elo, these agents, and Webby of that you see with Biora. Cannot who do me. Ati Besayoti. Sandaro Kanda Arubino Inya Minya Ati Bisiyina Bisiyo Sandaro Mahabuddha Inya Minya Ati Bisiyina Bisiyo Aukandakani Namaruba Inya Minya Ati Bisiyina Bisiyo Siddhika Dhamma Siddhatamutanana Rubana Ati Bisiyina Bisiyo So, Nyajibe Dimajiro Uzino Sandaro Kanda Arubino Nankanda Diha Inya Minya Achinyin Jesu Bure Belo Jesu Bure Shilo Jesu Bure Diriama Ati Bisio, Nati Bisio, Lushibare, Nebaha, Ati Biside, Bamaba, Edada Biolazra, Sayazagashi. Aku Sadaro Kana, Sadaro Mahabuddha, Wuchil and Ochi. Now, so who Ati Bisio, Ako Lagine, Yanuban, Nebaya, Mano, Dandusa, Mano, Winana, Dandusa, Wodandi, Editi, Ati Bisi, Tuana, and Hadegubianji, Yo Ye, Nanye, Pavesile, Yo Ye, Nanye, Vesile, Yokana, Dava, Nakana. Leva, Nabandi, the Kanarava, Lut, Kanamababu, Kanapolo, Miabubo. I mean, Ati Bisiogo Nale or Jamie and Biome. Ati, she did, so that be Nabandi, she dabe. Young Nane, she dabe. Jam Biome. Nabandi, she dabe. Young Nane, she dabe. I mean, Nabandi, she daga, a mere she. Young Nan, she daga. Pitching, pitching, she Hamala. Mamie, she will do the Koda Mago. Pitching, pitching, she bought. Pitching, pitching, she will call our body. Nabanga, a mere she. Nabanga, a mere she. Yonana, mamie, she. Naban Balo, a mere she will go out there. Pitching, pitching, machine. Yonana Balo, a mere machine will go out there. Mamie, she will go out there. So, yeah, pitching, pitching, she will. That means, Naban Pinny, Attib. Yonan and Nina, Yonan Pinny Valley, Atibisi. Yonan Pinny, Atibisi, Edo Pitted the Bolly, Pibi du Valomane, Piemabo, Eddie Pitted the Bolly with Dinia Mabalo Donale, Atilo Don. Nale on Bioino, Mivadi and we begged it. Mivadi and we begged it as I do Sadana Balocale, begged it, Madig and Bira, that they be my Birana. Madig and Birago, a deshi no valley, Jesu Bugera. Deshi no. Jesus Bugera. Ah, do got on my big and who hates will be a dead lobby, a mid day lobby, a paid day lobby, Miba de lobby. Miba de Dolo Chia and I live to Yama, eh? Nada mi Yama. A dead she no Biraga. A tea. They don't have Biraga. Natty. Do they don't have Yanali? Who has she need on Aki? Yanali, the Bob of the Noda. Evelyn, Ati BC, Natty BC, and Nathan and Yoma Solo. Maybe Ati de Badala Pare Pare, neighbor Shida was Shida was a Nati de Pare Pidua Umadaka. Neighbor Adam, your pitch him, she would pitch him, neighbor and young of Bureau and the Neva Pipari. Because you know, Mane,
ပြည့်မယ်ယုံနံရှိတယ်ပြည့်မယ်ပြည့်မယ်နိဗ္ဗာန်ကနိဗ္ဗာန်ရှိတယ်မဖြစ်မပြည့်ဘူးအဲ့အဲ့ဒီသဘောလေးကြွားသွားတာအဲ့ဒါလေးကိုဟိုမှာတော့နည်းနည်းတူထားတယ်ပေါ့ဒီမှာတော့မတူတော့ပါဘူး စန္ဒရောခန္ဓာအရူပိနောအညာမညာအဋ္ဌိပစ္စယနာပစ္စယောအချင်းချင်းကျေစုပြုတယ်ဟိုတနေ့ကအညာမညာပြောခဲ့တယ်ဟိုတံပြုတ်တာပြောခဲ့တယ်ဟိုတံပြုတ်တာဆိုတာကတအိနဲ့နေတာအညာမညာဆိုတာကတအိုးနဲ့စားတာလာစာပြီးလို့ချက်ကျွေးလို့လာစာပြီးလို့ပြောခဲ့ပြီးပြီနော်အဲ့ဒီအညာမညာနဲ့အဲ့ဒီတံပြုတ်တာနဲ့မှာအခုအဋ္ဌိကြတော့အညာမညာအဋ္ဌိအချင်းချင်းတယောက်နဲ့တယောက်ကျေစုပြုနေတာရှိတုံးပါဖြစ်တာလေကျေ
ati besi na besi yo hobi daduru achenye jesu bure ati sanda ro mahabuddha enya menya ati besi na besi yo leba gung no mahabuddho di mahabuddho da ga mahabuddha po di mahadiniya maji mimya dado yulumi yabu po di sanda ro mahabuddha ajengan po di batawi tezo abo wayo But we did all our wires that Daji Leva do the Enya Minya a changing the Kuga Nebido Bongugo Bongugani, the Kugu, Nakugani, Nakugu, a look you get a look you get, what they can never get that day. Duru a changing Malona, Jesu beauty, Elo Jesu beauty, Niama, but we got these all our wires, Jesu beauty come up, but we she don't do that, Machima Jesu beauty. And I go, she don't Jesu beauty, I look at it. Yogula and Nicola do the Jesu beauty, I look at it. She don't mind a bit, be Buddha Sure Gonga, Buddha Tema Bale, Buddha Kaima Shinid, Maradena, Biora, Gubaludale, Jesu Buddha, the Buddha Tema Mohovene, Nongjama, Maradena, Biora, Jesu Buddha, Mashibu. They are Atubane, but they be a Bioni. Now they want no Kamyama, Anabana Shudas of Agu, Anabana Shudas, but Nakongo Shudeli, Nakongo Shudan, Nakong the Niyama body, Tidali, Tweedy, Turali, Tweedy. လောက်တာလေးတွေ့တယ်။အပြန်ပြောမယ်နော်။ထိတာတွေ့တယ်။တိုးတာတွေ့တယ်။လောက်တာတွေ့တယ်။မာတာတွေ့တယ်။ပူတာတွေ့တယ်။တွေ့တာချင်းမတူဘူး။ဒါအရင်ကလည်းပြောခဲ့ဘူးတဲ့နင်တူပါတယ်။ဒီလိုပြောကြဆိုမာတာရဲ့ပူတာရဲ့လောက်တာရဲ့ဘယ်နှမျိုးလဲ။သုံးမျိုး။မာတာရဲ့ပူတာရဲ့လောက်တာရဲ့။မာတာတွေ့ရင်ပြောတာလည်းရှိရမှာပေါ့။ ปูราတွေ့ရင်အေးတာလည်းရှိရမှာပေါ့ပူတယ်ပူတယ်ဆိုတာဒီဘုဒ္ဓဘူတာလဲအေးတာတဲ့ပူတာပေါ့မာတယ်မာတယ်ဆိုတာဘုဒ္ဓမာတာလဲပြောတယ်တဲ့မာတာဘာဖြစ်လို့မာတယ်လို့ပြောရတာလဲဆိုရင်ကိုကအရင်တုန်းကဒီထွက်လေဝင်လေဝင်တဲ့အခါမှာထိတဲ့အခါမှာပြောမယ်လို့ထင်တိုင်းအဲ့ဒီထင်တာလဲဘာဖြစ်နေလဲမာနေတာကိုကအေးမယ်လို့ထင်တိုင်းအဲ့ဒီအေးတာတဲ့ပူနေတာ ကိုငိမ့်မယ်လို့ထင်တာရင်အဲ့ဒီငိမ့်တာတဲ့လုံနေတာအဲ့ဒီမာရာပူရာလောက်တာလေးတွေတွေ့တတ်တယ်တဲ့မာရာသည်ပူရာသည်လောက်တာသည်မာရာကပထဝီနဲ့ဆိုင်တယ်မာရာပြောတာလောက်တာငိမ့်တာသည်ဝါရောနဲ့ဆိုင်တယ်ပူရာသည်အေးတာသည်တေဇောနဲ့ဆိုင်တယ်ဒါပြန်ပထဝီတေဇောဝါရောသုံးခုရပါဘူးဒီနေရာမှာအာဘောပေါ့အာဘောကိုတော့စာကရှုမရဘူးလို့ပြောပါတယ် တော့ပေါအောင်တော့ပြောပေးပါတယ်ဒါနဲ့မိမိတို့နာသေးကလောက်ခမ်းများမှာဝမ်းပိုက်တွေရပါတယ်ဒီပိန်နာဖောင်းတာရှုတွေရပါတယ်ဒါကတော့ဆရာတော်ကြီးတွေဘယ်လိုပဲပြောခဲ့ပြောခဲ့အာနာပါနာသုတ်တန်အနေနဲ့ပြောရင်နာသေးကလောက်ခမ်းများမှာထိတယ်ဆိုပါစို့တချို့ကထိတာလေးကိုဘာဖြစ်လဲဂယုဆိုင်တယ်ဥစဉ်တော့ဒါကြောင့်မို့အေးအေးလေးတစ်ချက်ပြန်ဂယုဆိုင်တာအဲ့ဒီထိတဲ့အထဲမှာဘာလေးတွေ့သေးလဲဆိုတချို့
Tak apa biar ada orang anak ni. Tak apa bila luti mah di mana. Tujuh dia biar bilai leh mati leh luti leh putih leh tu. Mereka main leh mati luti. Biar biar dah luar ada lagi apa ya? Luar yang baru dah tiada dua deh. Dua dah dua deh. Adi tiada dua raga. Oh luti dah deh body. Adi tiada dua raga luti dah deh kamera. Bicara ni mah dini leh kau sayi. Mimi segeri kani. Adi tiada tema aku bet. Luka lulu leh. Look at the low, you know. So, I'm going to go to the low, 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 low
ထိတဲ့ထဲမှာပါလေလှုပ်တလို့လို့လေထိတဲ့ထဲမှာပူးတလို့လို့လေထိတဲ့ထဲမှာမားတလို့လို့လေဒါပေမဲ့ထိတာကအမာခံကိုစိတ်ကထင်တာကထိတယ်လို့ထင်တာဟုတ်ဒါပေမဲ့အဲ့ဒီထိတာကိုကြည်နေတဲ့ဗာလေးတွေ့သွားလေလှုပ်တလို့လို့လေပူးတလို့လို့လေပြီးတော့ဗာလေမားတလို့လို့လေထိတာကလူတိုင်းတွေ့နိုင်တယ်တဘောပေါက်လားထိတာကလူတိုင်းမှာဖြစ်နေလေတွေ့နိုင်တယ်တရားအဲ့ဒါရှူကြည့်တွေ့တာပေါ့ထိတာပေါ့ ဒါပေမဲ့အဲ့ဒီထိတဲ့ထဲမှာလောက်တာမာတာပူတာတွေးတဲ့သူကနေတယ်ဟိုအเจ้าမှာဟိုကလာပင်းနေတဲ့တောင်ပြောတယ်အေးကွယ်လို့ဟိုကျေးဇူးတော်ရှင်ရှုံးမေဆရာတော်ဖရာအေးအเจ้าမှာဟောခဲ့တယ်နေစဉ်အလုတ်နေစဉ်လို့ဒီမှာလည်းပြောဖို့ပါတယ်နေစဉ်အလုတ်နေစဉ်လို့ခေါင်းကပထမပြီးခဲ့တဲ့အဘက်ကတော့မဟောပြဘူးအရင်တစ်ဘက်ကဟောထားတာအဲ့ဒီထဲမှာအေးနေစဉ်အလုတ်နေစဉ်လို့ဖရာကနေစဉ်ဟောခိ
ဒီကနေ့ကိုတပည့်တော်ဟောရင်၃ခွင့်ပြုပါအမလေး၃သန်းမှာမောင်မင်းကြီးသားရလို့ဘာလို့ဖြစ်ဖြစ်တရားရကြရင်ပြီးတာပဲလို့ဟုတ်တယ်တဲ့ဖခင်က၄စင်အလုပ်ကိုပဲအားထုတ်ခိုင်းတာတဲ့တရားနဲ့ပတ်သက်ရင်ပေါ့ဝိပဿနာနဲ့ပတ်သက်ရင်၄စင်အလုပ်ကိုမဟာတတိပဋ္ဌာနာ၃ကြီးပေါ့ဒီခုအာနာပါနာလဲပါမယ်အတုပါလဲပါမယ်အကုန်လုံးကိုလေ ဩဇာလူပြောရင်တော့ဒီကံဝါပတ္တတံတော့ဒီကံပတ္တတံမိတိပဇာနာတိဒီကံဝါပတ္တတံတော့အသက်ရှိရှုနေစဉ်ပတ္တတံတော့မှအန္တပစ္စည်းက၄စဉ်လို့ပါပြီးတာဒါပေမဲ့ဘာသာပြန်လေးကတမျိုးလွဲကုန်တာရှုနေစဉ်လည်းပဲပါလေရှုနေမန်းတိရှုနေစဉ်လည်းပဲရှုနေမန်းတိဒါပဲရတံဝါပတ္တတံတော့ရတံဝါအတ္တတံတော့ရတံအတ္တတံမိတိရတံပတ္တတံမိတိပဇာနာတိတူတူလေးရှုနေစဉ်မှာလေရှုနေတာလေးတိတူတူလေးရှုတယ်လို့အဲ့ဒီ၄စဉ
ตะยาสุดาอานาปานะตะคูเนี่ยถีนี่ล่ะซูล่ะบดุไม่มีอานาปานะณข้องมามะมายายไปมามะมายายอมลีซ้ํามวยไอ้มันเปียวขึ้นนี่จ้ะอะอานาปานะตะคูเด้อคุบเปียวตะโหลเปียวบ่เลยจี้ดิไกลอะกูนาติวะนุคันเนี่ยมาถีดาไกลบดุจี้ไกลจี้ไกลไม่ตีอูล่ะตู้ดาแล้วไม่ตีနိုင်อูล่ะだแม้ไอ้ถีเด้แท้มาปูตะโหลโหลตีเด้หลูจ้ะรอมาตะโหลโหลตีเด้หลูจ้ะรอเน้ตั้วพี่เนาะ ဟုတ်လားလှုပ်တလို့လို့တိတယ်လူကြတော့အဲ့ဒီထိတဲ့အထဲမှာမာလှုပ်ဘူးရှိလို့ရှိရင်ပြော့ငြိမ်အေးတယ်ရှိကိုရှိတယ်အဲ့ဒါတိတဲ့လူကြတော့ရှားသွားတယ်ဥစဉ်တို့တရားပြောရင်အပေါ်ရမပြောချင်ဘူးလေအပေါ်ရမပြောချင်ဘူးဟိုတိတိချာချာနားလေစီခြင်းတာမဟုတ်ဒါကလေးတွေနားလေပါကလေးတွေနားလေအောင်ပဲရေးမှာပါစာရေးရင်တော့လေဒီတစ်ခါစာရင်ကလေးတွေအတွေ့ဆိုပြီးတော့နမေတ္တာအုံးမယ်ဘာလို့လူကြီးတွေပြောလို့မှမ
ထိတဲ့တိုးတဲ့ထိတာပဲတွေ့တွေ့တိုးတာပဲတွေ့တွေ့ပိန်တာပဲတွေ့တွေ့ဖောင်းတာပဲတွေ့တွေ့ဆရာတော်ကြီးတွေဘာပဲတွေ့တွေ့ခုံတာပဲတွေ့တွေ့အဲ့ဒီထဲမှာပါလေမာလုတ်ဘူးတဘောပါလားမာလုတ်ဘူးရှိနေဘာဖြစ်မလဲပြောငြိမ်အေးတယ်ရှိကိုရှိတယ်ရှိကိုရှိကိုတင်ညာကမှတ်သားတာလေကိုကပူတယ်လို့မှတ်လိုက်တာနဲ့ပါလေအေးတာလေးကမသိတာဘူးလေလုတ်တယ်လို့မှတ်လိုက်တာနဲ့အေးတာလုတ်တယ်လို့မ
ကိုမတ်တယ်ပေါ်မူတည်တာပြန်ပြောမယ်အာနာပါနာကိုနာသေးဝမယ်အာထုတ်အာထုတ်ဝမ်းပိုက်ပဲအာထုတ်အာထုတ်ရင်ဘက်ခုံနာပဲအာထုတ်အာထုတ်ခုံနေသေးမှလည်းပါလေမာပေါ့ပြောပူမာပြောပူပါတာပဲနော်မာပြောပူပါရင်ပါပါတာလေဟုတ်တယ်မဟုတ်လားမာရဲ့ပြောရဲ့ဖူရဲ့အေးရဲ့လှုပ်ရဲ့ညည်းရဲ့ချောက်မျိုးလုံးပါတယ်မဟာဘုရားလေးပါးမှာအာဘောထဲမပြောဘူးအာဘောကစကားပြောရင်ယူစည်းတဲ့လို့ခေါ်တာပေါ့လေ ယူစည်းတဲ့ဆိုနှစ်ထွက်မှာထင်းနေဦးမှာအဲ့ဒါလည်းပြောမရသေးဘူးဒါမျိုးဒီသုံးမျိုးပဲပြောကြလို့ပထဝီတေဇောပထဝီရပါတယ်အပေါ်ရံတဘောဒါမှမဟုတ်ရင်ပြည့်ညတ်ဆိုတာပထဝီဆိုတာကလည်းပြည့်ညတ်ကြီးပါဗျာဆိုတော့အေးပထဝီနဲ့မာပြောနေကတော့ကြိုက်တဘောမာလာတွေ့ရင်ပထဝီဟေးပြောတာတွေ့ရင်ပထဝီဟေးလှုပ်တာတွေ့ရင်ပထဝီဟေးညင်တာတွေ့ရင်ပထဝီဟေးပူတာတွေ့လှုပ်တာတွေ့ရင်ညင်တာတွေ့ရ
ပိန်နာဖောင်းနေအဲ့ဒီထဲမှာဗာလေးတွေတွေ့ရမှာလဲမာပြောပူအေးလှုပ်ငိမ့်ကိုသိတယ်ရံပြီတော့ရှိတယ်ဓာတ်တွေရှိတယ်ဒါကြောင့်မို့ပြောပါတယ်ထိတာလေးတွေ့တဲ့ခါမှာလဲပူသလိုလိုထိတာလေးတွေ့တဲ့ခါမှာအေးသလိုလို
Tida lay do the kama, look the lulu, Tida lay do the kama, yin the lulu, Tida lay do the kama, ma the lulu, pure the lulu, boo the lulu, e the lulu, look the lulu, yin the lulu, Tida boo the lulu, Tia boo the lulu, ya beha dilu, Tida dilu, pura dibu, Malu, pura dilu ya de, the lulu jaro, Pamamibu, Yojina, the lulu, Yojina, Shivya, the lulu, about also the lulu, the lulu, web you are. Malone Kua, Danuli, maybe I need to do the art of it. The Lulu Suraka, by my name, Okunyana, Helu, Matamalai Nine. By my name, Okunyana Valley, Matamalai Nine, Pure Lutamaya on Malamahu, the Lulu Nebio. Ede Lutamaya on Malabade, the Lulu Nebido. But I'm not the same Tide, Tidago, Pure, Pure Bima Valley, the Lulu. Tide, Tidago, Ede, Ede Noma, the Lulu. The Bobo de Noda. Eddie Uzino, the gay, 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 the lulu the gay, the gay, the lulu the gay, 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 สกลงตรงนั้นน่ะแหละอเยจีเนี่ยเปียวว่าน่ะแหละแต่อานน่ะไม่ออกเลยหนูนี่ก็ทิ้งน่ะทิดาด้วยเองก็เตย่าทิ้งนี่แหละมูจูเปิ้ลไม่รู้อะกูดูไม่ผิดยอมหรอกกะเลถ้าเราผิดจริงๆนี่มาน่ะทิดาด้วยเองงาทิดาด้วยเลยหิโลห่มล่ะปูราด้วยยอมเนี่ยกะเลเล่ด้วยเลยลุกดาด้วยยอมเต็นน่ะด้วยยอมกะเลเล่ด้วยเลยบะล่องมาไม่ด้วยล่ะแหละตะลูลูก็ไม่ด้วยล่ะบ่าโดนตะลูลูซาลูด้วยยอมโรบดีดีรูบะโรบดีตะลูลูเล่แม่ฉิ่งก็
Dili Ruban Pau Bian Dwari Machi Nao Mishi Lai Gu Oh, Dilu Le Ba La But We Le Piang Dwari Pura Le Piang Dwari Pura Le Le Ba Duma Dilu Le Ba Duma Ira Le Le Dilu Le Ba Duma You know, but Malu Biora Hoda Dilu Le Ingli Lu Biora Dilu Le Ba Lu Biang A Kolong Piang Le Ni De Ta Po Ku Malu Rong Ma Mi Nai Mu Lu Malu Mi Ni Tam Ya Ka La Ba Lu Ma Le Pinya Pioyere, Lumalo, Mini, the Miagalabano, Pinya, Lulu, the Diman in Nainale, Pinya, the Pioyere. They get the D a senior, a sejado, Malugo, Ayulia, Lugiadale, the Lulu Lee, Chenna, Taron Robodi di Rubano, Yoya, the Lulu, Webio, the Bramaya, the Lulu Mladibu, Talamo Anabana, Ato, and the Luna, Lunale, or Lupio Bijina. Aku mimiru nanti wan lo kami atau de tida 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 tbt tbt tida aja betaka taka di ni yang makan mula suruh kau ni nolak kau ni lucu. Tapi mimiru mata ke ni yang si lain, ke ni yang si lain. Eri tida leci yang ne bagi de macin apa? Luar macin ada apa bu? Yang na tio leci yang lo terceci de macin apa? Terceci de macin apa? Ayo macin bukan lo ni yo. Yang na macin bukan lo ni lagi dah ni amya tida lego mana yang ne eri luar mahu dia udah wen lari. Mahodeu di tuhi lade. Tiada lagi urat tu mana ni, tu si malay kiri tariga, wen lade, ni urat nari galah, wen lade. Era betul lemakana le, niangan lemakana. Niangan heko tiada lagi ni, tiap mau buhi pura luda tena si biri. Hadamula, pura luda mara si biri he niangan. Dah mungkin niangbiu ni dah gol lemakamu sejak ni beri gaya dek. Tiada mama yang meh tiap he, luda mama yang meh tiap he. Tiada tena mama yang meh tarik tu kuwe soe ni ye, niangan lemakamu. Niangan telah deh no, tapi kalau lalu lah niangan apa file? Telah deh. Airi telah deh niang, airi telah deh. Tadi gua follow lagi dong. Gua ada arah mah bahadu ini dia hati nane. Tiada dui ini dia hati nide, pina dui ini dia hati nide, pahuna dui ini dia hati nide, kuna dui ini dia hati nide. Airi tema balik di sini nade. Yo asid ni ni di sini nade. Sado gua biogi deh balik. Pulau ma, ada mula. Turan lalu dah mara, betawi, lezo, wahyo. Tapi ada betul. Yesi ni asal lubio deh jila, mabio kue on luka deh jila. Kalau mau lama deh. Ada tuh deh tema, ti deh tema, kau ni tema, pi ni tema, kau ni tema. Ada ayam tak kuda mago, di tunggu gu. Mara bio dah tina, mara bio dah luka. Ye ha, luka iya. Ada ni kau luka deh. Tahu tak deh kau ni apa? Aroh, ada aroh jadi dulu ni, maya bu deh. Aku lo ubah mah biaya nang tau yang nale bu, malu ebu de. Dan ni edit he mah aboga elu puisi dah deh subah lo.
Aboga poisida da patawi dezo abo wayo. Eri lemio ma baduga barana le. Aboga barana lo tinwa le me ere. Maho vure aboga duha duba dida le. Poisida ve ere. ဒီတိချာကျဆင်းလာပါစပိန်နစီသွားတယ်ဆိုတာတာယာအဓိကလားချင်းနှင်းဝင်အဓိကလားစပိန်ဂွေကြီးချုပ်ထားလိုက်စပိန်သွားလို့ရလားရပါဘူးဒါနဲ့အဲ့ဒီစပိန်ကဘသူအဓိကစပိန်ဂွေအဓိကလို့ထင်နေမယ်တဲ့ဒါပေမဲ့ချင်းနှင်းဝင်ချုပ်တာရယ်နဲ့တဘောပေါက်လားမသိဘူးဒါနဲ့ပထဝီတေသောအာဘောဝါယောမှာဖွဲ့စည်းတဲ့နေရာမှာဖွဲ့စည်းထားနိုင်တာဒီဘသူအဓိကအာဘောအဓိကတော့ဟုတ်တယ်ဒါပေမဲ့ဒီလေးမျိုးပေါင
ကျွန်တော်ကတော့ဒီအဲ့လိုရုပ်ဓာတ်သဘောတွေနန္ဒတ်သဘောတွေတခုနဲ့တခုကျေစုပြုနေတာသဘောပေါက်ရင်နော်အိမ်မှာလက်မထောင်စရာမလိုတော့ဘူးနော်ပတ်စံရှာပြီးတဲ့သူကလည်းအမလီငါပြီးရတာနဲ့ချက်တဲ့သူကလည်းအမလီငါတနေကုန်ချက်နေရတာခလုတ်စရာလိုသေးလားမလိုတော့ဘူးဒီပထဝီတေသောအာဘောဝါရောဒီပြင်ဖွဲ့စည်းတာကတော့ဘာလို့အလုံးအာဘောအလုံးအဲ့ဒီဖွဲ့စည်းတဲ့တဲမှာလောက်စလုံးလေးကြီးမာတာတာလေးမတွေ့ဘ
ဟုတ်မှာဒီဟာလေးဖွဲ့စည်းတယ်ဆိုပေမဲ့လို့အာဘောလေးဖွဲ့စည်းထားတယ်ဗျအမှန်ကတော့ဘယ်လိုခေါ်မလဲဒီခရစ်တယ်ကိုအကုန်မှန်ဘလူးနဲ့ပေးချာကြည့်ချင်းအာဘောလေးကငြိမ့်နေမှာလားလှည့်စည်းနေမှာလားအဲ့ဒီလှည့်စည်းအောင်ဘလူးလုပ်ပေးတာလေဝါယောကလုပ်ပေးတာအဲ့တော့ပထဝီတေဇောအာဘောဝါယောဆိုတဲ့လေးကောင်ကအင်ညာမင်ညာနဲ့ပါလုပ်နေတာလေကျေးဇူးပြုနေတာတဲ့တကယ်လို့ကအာဘောမရှိရင်အဲ့ဒီလောက်စလုံးလေးမရှိဘူးသဘောပေါက်တယ်နော်အဲ့ဒါလိုပဲလောက်စလုံးလေးဟာအာဘောမရှိရင်မရှိတော့တယ်လို့ပထဝီတေဇောအာဘောဝါယော၄မျိုးမှအာဘောမပါရင်ဒီ၃မျိုးမရှိဘူးဒါမင်းအာဘောသည်သူရှိသောအခြင်းကျေးဇူးပြုတာအဲ့ဒါလိုပဲအာဘောကဘလောက်ကြီးပဲလောက်ချင်ပါတယ်ပြောပြောမြေကြီးမရှိရင်လည်းပဲရေကဖွဲ့လို့မရဘူးမြေကလည်းပဲရှိသောအခြင်းကျန်တာကိုကျေးဇူးပြုတာအဲ့ဒါကိုအထိပစ္စည်းလို့ခေါ်ပါတယ်အဲ့ဒါကိုအဋ္ဌိပစ္စည်းလို့ခေါ်တယ်။အဲ့ဒီအဋ္ဌိပစ္စည်းမှာသတ္တရောခန္ဓာအာရုပိနောအဉ္ဉာမဉ္ဉာအဋ္ဌိပစ္စည်းနာပစ္စယောသတ္တရောမဟာဘူတာအဉ္ဉာမဉ္ဉာအဋ္ဌိပစ္စည်းနာပစ္စယောဒါကယုတ်တတနန္တတပြောတာ။အခုကြည့်အောက်ကန်တက်ခဏိနာမရူပအဉ္ဉာမဉ္ဉာအဋ္ဌိပစ္စည်းနာပစ္စယောတဲ့။အောက်ကန်တက်ကတိပဋိသင်တက်ခဏိပေါ့လေဒီလိုပြောလိုက်ရမှာပေါ့။ပဋိသင်နေယူတဲ့အခါမှာဟိုအခုပြောလိုက်တော့မှဟိုကသွားတတိယ။ဥစဉ်တို့ကြုံပြောဘက်ကဇရေရိုးဆိုတဲ့စီအဆရာတော်ကြီးရှိတဲ့ငါဥစဉ်တို့နိုင်ကလေးအဲ့ဒီမှာတွားတွားပြီးတော့တပားကိုတညာညာတရားဟောရတာပါတရားဟောကြတော့ဥစဉ်ကဒီကတွားတယ်ဆိုတော့အဒီကကလေးတွေလိုက်သွားတယ်ဥစဉ်ယဟန်တကာတက္ကမတွေရဲ့ပါလေးတွေပေါ့အဲ့တော့ကတော့သူတို့၅တန်း၆တန်းတွေပေါ့ကလေးနှစ်ယောက်ကမလေးတချို့ကလေးတစ်ယောက်ဆိုရင်သူ့အမေဖေးနေတော့မခွဲဘူးတဲ့ဟိုကြတော့မလေးခွဲမအိပ်ဘူးလို့ငိုတောင်နေရတယ်၆တောင်ချော့ရတယ်ဟိုကြတော့သူတို့ပြောအောင်လို့တရားခေါ်လိုက်သူတို့နဲ့စကားပြောလိုက်သူတို့ဆုံမလိုက်ကဲမေးတရားမေးဆိုသူတို့နဲ့က၅၆တန်းဆိုတော့မေးတတ်နေပြီကောဖုံးဖုံးနဲ့လူပဲအစလေတဲ့လူပဲအစဖြစ်လေတဲ့ကဲလူပဲအစဖြစ်လေဖြစ်ပြောပါတလဲစီပေါ့အမလေးဒီရကြီးပဲပြောနေရမယ်လူပဲအစဖြစ်လေဟမ်ဘယ်ရဖြစ်တယ်ကျမကြီးကကလေးတွေဆိုတော့သူတို့မေးချင်မှာပေါ့သူတို့ဘေးလည်းမေးကြတာဖုံးဖုံးနဲ့လူပဲအစဖြစ်တယ်တဲ့ဟာလူအကောင်ကြီးကြီးပြောတာမဟုတ်လားဒီလူတွေပြောတာမဟုတ်တယ်ဖုံးဖုံးနဲ့အကောင်ကြီးကြီးအကောင်သေးသေးလေးရဖြစ်တာလို့အကောင်ကြီးကြီးပဲအစလေအကောင်သေးသေးရစလေမဟုတ်ဘူးလားခိုင်းအဲ့တည်းမှသူမဟုတ်ဘူးဖုံးဖုံးကလည်းဟိုလူပြောတာတဲ့မသိဘူးလေကွာလို့မင်းတို့ဟိုလူဆိုတာလို့လူအကောင်ကြီးကြီးဒီပဲအစတာလေအကောင်သေးသေးရစတယ်အကောင်သေးသေးမိသားရဲလေးတွေသူ့ထက်သေးတာကစတယ်သူ့ထက်သေးတာလေနောက်ဆုံးကစတယ်ဘလောက်ထိကစတယ်လဲဆိုတော့အဲ့ဒီစတဲ့ကလလာရေကြီးလို့ခေါ်တဲ့ရုပ်ကလေးရှိတယ်အဲ့ဒီရုပ်ကလေးကစတာပေါ့ဒါကလူမေးတဲ့နေရာမှာလူပဲကစတယ်ဆိုရုပ်အကောင်ကြီးကြီးပြောရင်ရုပ်အကောင်သေးသေးကစတာပြောမယ်နာအကောင်ကြီးကြီးကြတော့နာကြတော့သူတို့မမြင်ဘူးလေနာကြတော့မမြင်ဘူးလေအဲ့ကျတော့ဘုံဘုံနဲ့လူအကောင်ကြီးကြီးကတော့သေးသေးကစတယ်ဆိုတော့အသက်ကဘလောက်ကြီးတုံးခုဒီလူတွေအသက်ဘလောက်ကြီးပြလဲအသက်ဆိုတာဟိုအရင်တုန်းကပြောခဲ့တယ်လေနန်စီဝိတိန်ပရေလေအိန္ဒိယပစ္စည်းတော့ပြအသက်ဆိုတာဒါကိုပါလေပါလနာလက္ခဏာစောင့်ရှောက်တဲ့သဘောပဲစောင့်ရှောက်တဲ့သဘောပဲဘာနဲ့တူလဲဆိုတော့ဒီကွယ်သူတို့ပြောတာကောင်းတယ်ကိုကောင်းနေမှာလေဥပမာလေးအများကြီးပေါ်ပေါ်လာတယ်။ဟိုဘလို့ခေါ်မလဲ။နှမျိုးပေါ်တယ်ပေါ့လေရေခဲတစ်တာနဲ့ချင်ပတ်အိုးပေါ့။ရေခဲတစ်တာထဲမှာထည့်ထားတဲ့ပစ္စည်းတွေပုတ်သွိုးပစ္စည်းတာလွယ်လားမလွယ်ဘူးလား။ဘသူကစောင့်ရှောက်ရေခဲတစ်တာထဲမှာရှိတယ်ဗါလေအေးဓာတ်မီးကြောင်ဖြစ်လာတဲ့အေးဓာတ်ကဘာလို့လဲလဲစောင့်ရှောက်တာ။အဲ့ဒါလို့စောင့်ရှောက်တဲ့တက်ကလေးကစောင့်ရှောက်တော့ဟိုရုပ်ကဗါလေမပြည့်စည်ဘူး။
နားလဲလွယ်အောင်ပြောရင်တော့ဒါကရုပ်ရုပ်ချင်းဥပမာပေးတာနော်ဒါပေမဲ့ကလလာရေကြီးမှာစဖြစ်တဲ့ဇီဝိတရုပ်လေးရှိတယ်အဲ့ဒီရုပ်ကလေးဆက်ခါဆက်ခါမပြည့်စည်းပဲနဲ့ဒုက္ကံရှိသမျှနေနိုင်အောင်ဒုက္ကံရှိသမျှနေနိုင်အောင်လူကစောင့်ရှောက်တာလေဇီဝိတကစောင့်ရှောက်တယ်ရုပ်ဇီဝိတဆိုတာဘယ်လိုကောင်းလေးလဲရေခဲတက်တာတွေကအဲ့ဤတက်လေးမျိုး ရှင်းလားမသိဘူးခုမပုတ်မသွောက်လို့ရပါလို့လဲစောင့်ရှောက်တယ်စောင့်ရှောက်တော့သူကဝင်ပြီးတော့စောင့်ရှောက်တာလားကြည့်ပြီသူကအေးပြီးတော့စောင့်ရှောက်တာလားဆိုတာသဘောပေါက်လွယ်ပါလေဒါကရေခဲတက်တာပေါ်တာပေါ့လေရှင်ဘတ်ရှင်ဘတ်ဦးရက်တက်ထဲထားတဲ့ရှင်ဘတ်ကအပြင်ထောက်တာရဲ့အထဲမှထားတာရဲ့ဘယ်လိုကကြာရှိခံဒါပေမဲ့အထဲမှကြာရှိခံအောင်ဘယ်လိုကစောင့်ရှောက်အေးသမင်းကြီးအပုတ်သူအချင်းတက်ကစောင့်ရှော
ရေကြီးမှာစောင့်ရှောက်တဲ့နေရာကြတော့ကြည့်စောင့်ရှောက်ပုံကနှမျိုးရှိတယ်။နန်းဇီဝိတကနန်းဇီဝိတလေးရုပ်ဇီဝိတလေးကသူ့ရုပ်ကလေးကိုစောစောကချင်မဲ့ချင်မဲ့ရေကစောင့်ရှောက်တယ်လို့သတိဝလံလေးကိုရေခဲတက်တာအေးရက်ကစောင့်ရှောက်တယ်သူ့ပါဖြစ်တယ်။စောင့်ရှောက်ပြီးသား။အဲ့ဒီဇီဝိတကကံကဘလောက်တန်းရှိမှဆိုတော့ပါပြီးသားကိုကံမောမူတည်တာပေါ့။ဒီကနန်းလကျေးဇူးပြုတယ်။ရုပ်ကကျေးဇူးနန်းမှာလည်းပဲနန်းဇီဝိတလေးကသူ့ဟာသူ့ပါဖြစ်တယ်။စောင့်ရှောက်တယ်။ရေခဲတက်တဲ့ကပစ္စည်းကိုရေခဲတက်တာကစောင့်ရှောက်တယ်။ချင်မဲ့ထဲအိုးထဲကချင်မဲ့ပစ္စည်းကိုအချင်းကြီးကစောင့်ရှောက်တယ်လို့ရုပ်ကိုလည်းရုပ်ဇီဝိတကစောင့်ရှောက်သွားတယ်နန်းကိုလည်းနန်းဇီဝိတကစောင့်ရှောက်သွားတယ်ဒါနဲ့အဲ့ဒီနှစ်ခုဖြစ်တဲ့အခါကျတော့ဘွားဆိုမွေးပြီဆိုတော့ဘွားဆိုကလလရေကြီးတတိတီပြီဆိုတော့မြင်လို့တော့မရပါဘူးလေဒီရုပ်တွေကဒီနန်းတွေကလူတွေမြင်ရတယ်ဆိုတာအလကားမဟုတ်ဘူးရုပ်အစ်စ်ကိုမဟုတ်ဘူးပေါ့လေအရေးအယံကိုမြင်ရတာအဲ့တော့ဒီလိုတတိတီလိုက်တဲ့အခါမှာဒီရုပ်လေးနဲ့ဒီနန်းလေးနဲ့ဟိုဒီလိုပြောကြည့်မှာပေါ့လေသတ္တလောကရဲ့သင်္ခါရလောကရဲ့ဩကတလောကရဲ့လို့ဘယ်နှမျိုးရှိ၃မျိုးရှိတယ်သင်္ခါရလောကဆိုတာဒီရုပ်ဒီနံဩကတလောကဆိုတာကဒီပုံပိမ့်မှန်နေရာဒေသတွေပေါ့သတ္တလောကဆိုတာကတတ္တဝါတွေပေါ့အားလုံးကိုပေါင်းချုပ်လိုက်လို့ရှိရင်လူဆိုရင်ခန္ဓာ၅ပါးရှိတယ်လူဆိုရင်ခန္ဓာ၅ပါးရှိတယ်လူကတတ္တဝါဟောဒီလူပုံကဩကတအဲ့ဒီလူကိုဖြစ်စေတဲ့ခန္ဓာ၅ပါးကသင်္ခါရဟုတ်ပလားလူမှာရှိနေတဲ့ခန္ဓာ၅ပါးယုံနာကပါလေသင်္ခါရသင်္ခါရလောကလူကပါလေတတလောကဒီလူနဲ့နေလူတွေနေရတဲ့နေရာကဩကာသလောကလို့အဲ့လိုသွားတယ်အဲ့ဒါလေးပြောခဲ့တော့မှဟာလူကလည်းပဲလူကခန္ဓာ၅ပါးရှိတယ်ရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်ဟိုအရူပတို့ကြတော့ယုံမရှိတော့ဘူးယုံမရှိတော့ဆိုနန်းကြီးပဲတတဝေဒနာသင်ညာသင်္ခါရဝိညာဉ်ကိုအပ္ပညာတကြတော့ပါလေယုံကြည်ပဲတတရုပ်ကြည့်ပဲတက်တက်ပဲရှိတယ်နာမ်ကတော့လုံးဝမရှိဘူးအဲ့ဒါရူပခန္ဓာတစ်ခုတည်းရှိတယ်အဲ့လိုလေးကိုအကြမ်းမြင်နေလိုက်တော့မှဟိုအသိညတ္တလေးကြတော့ဒီကလူသေးရင်ဟိုမှာရုပ်ကြည့်ပဲပါတယ်တက်တက်သွားဖြစ်တာဟိုအရူပတွေကြတော့ဒီကလူသေးရင်နာမ်ကြီးပဲတက်တက်သွားဖြစ်တာဒီကလူတွေကြတော့လူပြန်ဖြစ်မယ်ဆိုရင်ပါလေရုပ်ရောနာမ်ရောပြန်ဖြစ်တာဒီလိုထိုင်ရတာညောင်းမလားဟမ်ဟုတ်အခုကျမှညောင်းတာနော်စိတ်ကအဲ့ဒီရောက်သွားတာစိတ်ကအဲ့ဒီရောက်သွားတာကိုဖတ်တယ်မလားစောစောအမလေးပြောနေတာအမလေး level လေးတောင်းအခုပြောလိုက်တော့မှစိတ်ကပါလေအဲ့ဒီရောက်သွားတော့ညောင်းတာဟုတ်တော့အမှန်တော့သူညောင်းနေမညောင်းနေခန္ဓာကိုယ်ကြီးကပြဿနာမဟုတ်ဒီစိတ်ကညောင်းနေထင်လိုက်တာနဲ့ညောင်းနေမထင်ဘူးဒါနဲ့ညောင်းနေညောင်းနေဆိုပြီးမကြိုက်တာဒီရုပ်ညောင်းလို့လားစိတ်ကကြည့်လိုက်လို့လားဟုတ်ဒီစိတ်တော့အသုံးမကျဘူးဆိုပြီးတော့အဲ့ဒီစိတ်ကိုပယ်တဲ့ကမ္မထမ်းမျိုးအားထုတ်ရင်လေသွားပြီးရုပ်ကြည့်ပဲသွားရတယ်။ထိုင်ရတဲ့ရင်ထိုင်ရအဲ့ရတဲ့အဲ့ရရုပ်ကြည့်ပဲသွားရတယ်။တမန်ကတော့စိတ်ကကိုယ့်ကိုဒီမှနားထောင်နေတော့နော်စိတ်ကညောင်းတာမရှိဘူးပေါ့။တကယ်ဒီခန္ဓာကိုယ်ကြီးကိုတင်းလုံးနာလုံးလို့ဒီကောင်ကဒီကောင်ရှိလို့ပါဖြစ်တဲ့စိတ်ကညောင်းတာပေါ့ဒီကောင်ကြီးတာမရှိရင်ညောင်းတယ်ဆိုတာလေမရှိဘူးစိတ်ကညောင်းတာလေအာယုံပြည့်စရာမလိုဘူးဟောဒီကောင်ကြီးတော့ဒုက္ခပေးတယ်ဆိုပြီးတော့အဲ့ဒီကောင်ကြီးကိုမုံပြီးတော့ကိုယ်စိတ်ကလေးသဘောကျတဲ့ကမ္မထာနည်းနဲ့တော့အားထုတ်ပါလေနံလေးကြီးသွားဖြစ်မှာရုပ်ကိုကြိုက်ရင်ရုပ်ပြန်ရမယ်နံကိုကြိုက်ရင်နံပြန်ရမယ်ဒီလူတွေကရုပ်နံကိုမကြိုက်တော့ဘူးလားကြိုက်တာရမယ်နှမျိုးလုံးပြန်ရမယ်နှမျိုးလုံးပြန်ရမှာပဲမကြိုက်တော့ဘူးဆိုတာဒီရုပ်ကိုလည်းမုံနေနံကိုလည်းမုံနေရုပ်နံကအသုံးမကျဘူးလို့သိပြီးတော့တော်ပြီးတန်ပြီဆိုရင်ပဲရောက်တယ်နိဗ္ဗာန်ရောက်ဓမ္မတရားအထုတဲ့နေရာလွယ်လွယ်လေးကိုရုပ်ကြိုက်ရင်ရုပ်ကြီးပဲသွားရမယ်နံမုံကိုကနံကြိုက်တဲ့ရုပ်မုံရင်ပါလေနံကြီးပဲတက်တက်သွားရမယ်ရုပ်ရောနံရောကြိုက်နေရုပ်ရောနံရောပြန်လို့ရတယ်ရုပ်ရောနံရောမကြိုက်တော့ဘူးဆိုရင်နိဗ္ဗာန်ရောက်လွယ်လွယ်လေးရဲ့
ကဒီလိုတွေရုံနံကြိုက်တာမကြိုက်ဘူးလားဟမ်ကြီးကြီးတော့မကြိုက်ပါဘူးလေအဲ့ဘောဒီရွယ်ရောက်လာပြီကိုငယ်တော့ဆလင်းကနဲ့16နှစ်ဆိုပြင်လို့ကိုမဆုံးနိုင်ဘူးတကယ်ရုံနံရထားတဲ့ပုဂ္ဂိုလ်ကနောင်ဘဝရုံနံကိုသဘောကျရင်ဘာရမှာလဲရုံနံရမှာပဲဒါပေမဲ့တခုတော့ရှိတာပေါ့လူလဲရုံနံကိုအမီးနဲ့ကောင်လဲပဲဂျုံနဲ့ကောင်လဲပဲအစွန်နဲ့ကောင်လဲပဲဘာရမယ်လို့တော့မသိဘူးရုံနံကိုမကြိုက်နဲ့မကြိုက်နဲ့ဆိုတာအမီးတက်လိုက်မိမှာဆိုလို့ဟုတ်လားလူပြန်ဖြစ်ရင်တော်တဘောအမီးတက်လိုက်ရင်ဘယ်နဲ့လုံမလုံကဟိုတချို့လေးလုပ်ငန်းကိန်းကလုံကြတယ်ဟာခုံလေးပါလေဒီဘက်ရှိုးကြတော့ဘာညာဆိုရင်လေအမေခါလေးထောက်တော့ဟဲ့ဟိုကလေးပါဘာတက်တာတော့ဟာအမီးတက်ပြီဟိုဟိုပြောတယ်ပြောမပြောဘူးလားတချို့စာတန်းလေးပါလေအမေလေးဒါလေးဒီလိုပြင်လိုက်အောင်ဆိုအဲ့ဒါဘာလုပ်တာအမီးတက်တာပေါ့အဲ့လိုဒီလူတွေရုံနံတော့မရဘူးလားရလားဒါရုံနံရမှာအေးအမီးရုံနံရမှာပဲအဲ့ဒါအမီးတက်တဲ့လူတွေအဲ့ဒါတတိသာထားပြီးတော့ရုပ်ရည်နံရဲ့အဲ့ဒါလိုမျိုးနှစ်ခုဆုံဖြစ်တဲ့အခါမှာရုပ်ဆိုတာကဖောက်ပြန်တတ်တဲ့သဘောဒါပေမဲ့ဒီသဘောတွေမှာလူတွေသိတာအောင်ရုပ်တွေရုပ်တွေတဖြည်းဖြည်းတဖြည်းဖြည်းနဲ့ပါဖြစ်လာလေတိုးပွားလာတယ်ဆိုတဲ့ဒီနေရာမှာတအားလူပါလေအရှင်ဘုရားဖောက်ပြန်တာရုပ်လို့ပြောပြီးဒီရုပ်ကနေဒီကလလရည်ကြီးတွေကနေလူကောင်ကြီးဘယ်လိုဖြစ်လာတာလဲဟုတ်တော့လူကောင်ကြီးဘလို့ဖြစ်လာတာလေအနန်ကတော့နန်ကောင်ကြီးကဖြစ်မလာဘူးလေနန်ကောင်ကြီးကဒီတိုင်းဒီတိုင်းကိုလူကောင်ကြီးကဘလို့ဖြစ်လာတာလေဒါလေးနည်းနည်းတော့ပြောကြည့်အောင်မပေါ့ဒါလေးနည်းနည်းတော့ပြောကြည့်အောင်မပေါ့ဦးဇင်းတို့ခဏခဏပြောဦးပါတယ်ကြောင်လေးတွေမွေးလို့သေရင်ကြောင်လေးတွေကိုသဘောကျပြီးတော့သေလို့ရှင်ပါဖြစ်ဖို့သေကြတယ်ကြောင်ဖြစ်ဖို့သေကြတယ်ကြောင်ဖြစ်ဖို့သေကြတယ်ဒါစိတ်ကစွဲတာကိုအဲ့လိုပဲနွားမွေးရင်ဒီလိုပဲသွားမှာအဲ့လိုပဲပေါ့တလဲစီပေါ့ဟုတ်တယ်မဟုတ်လားလေရမားကနွားမွေးလိုက်နွားရိုက်မောင်းခိုင်းလိုက်နွားသေးသွားလိုက်လူပြန်ဖြစ်လေရမားကဗာပြန်ဖြစ်သူတို့ပြောတာမတူပြောတာမဟုတ်ဘူးအဲ့လိုဆိုရင်မေးပြရှိတယ်အရှင်ဖျက်ထွန်စက်နဲ့ထွန်ရင်ထွန်စက်ကြီးပြန်ဖြစ်လာဖြစ်မျိုးအဲ့တော့စိတ်ကိုကဗာပြောပြောသူကလူဆိုတာဒီလိုကြီးဖြစ်လူဆိုတာဒီလိုဟိုရုပ်တွေကဒီလိုကြီးလာတယ်များလာတယ်ဆိုတဲ့စိတ်တွေကဗာဖြစ်လေရှိလာတယ်စဖြစ်တုန်းကဓာတ်သဘောအရာကလလရည်ကြီးတွေဖြစ်ပြီးမှလို့ဒီရပါပြီလေပွားပွားလာတယ်ဒါကစိတ်နဲ့ဆိုင်မှလည်းနောက်ပိုင်းအပြီးတမှာတွေသိရင်ပြောမှာပါအဲ့တော့အဲ့ဒီနှစ်ခုဆုံတဲ့အခိုက်မှာစောစောကပြောသလိုအောက်ကလက်ခဏနာမရူပအညာမညာပစ္စည်းနာပစ္စည်းရောဒီကဝဋ်ထုယုတ်ကလေးဖြစ်တယ်ဟရေဝဋ်ထုယုတ်လို့ပြောရင်တော့ရတာပေါ့လေဒါပေမဲ့ဝဋ်ထုယုတ်ပဲပြောကြလို့ဝဋ်ထုယုတ်ကလေးဖြစ်လိုက်တဲ့အခါမှာဒီနံလေးကလည်းဗာလေဖြစ်လိုက်တယ်ဒီနှစ်ခုဟာတခြားစီဖြစ်တာလားမိပြီးတော့ဖြစ်မှာလားမိပြီးတော့ဖြစ်မှာတဲ့သူဆိုင်ရာမိတာပေါ့လေဆိုင်ရဆိုင်ရမိမယ်အဲ့လိုဆိုင်ရမိလိုက်တာကိုအချင်းချင်းပါဖြစ်တယ်လေဂျေဇုပြုတယ်လို့ခေါ်တယ်အဲ့ဒီဂျေဇုပြုတာကဒီယုံနဲ့ဒီနန်နဲ့ဟာဝတ္ထုယုံနဲ့ပဋိပန်နေစိတ်နဲ့ပဲအညာမညာရတာကျန်တဲ့အခါမှာယုံနဲ့နန်နဲ့ဟာညာဘူးတဲ့အဲ့လိုမျိုးအချင်းချင်းဂျေဇုပြုတာကိုပဋိပန်နေနေတယ်လို့ခေါ်တယ်အဲ့ဒီကြမှာတဖြည်းဖြည်းချင်းပါဖြစ်တယ်တဖြည်းဖြည်းချင်းကြီးလာတာတဖြည်းဖြည်းချင်းကြီးလာတာလူကြီးကြီးလာတာပေါ့လေဟုတ်ကလေးတွေကိုတော့တေချာရှင်းပြပါလေဘလို့ရှင်းမလားဟာဖုံဖုံနဲ့ဒီလူသေးသေးလေးကလူကြီးကြီးဘလို့ဖြစ်တာတုံးနဲ့မင်းတို့ကွာလို့မင်းတို့သိသားပဲလို့တို့အိကြခွေးကျော်တယ်လို့ပေါ့အဲ့တော့အိကြခွေးလေးတွေအမဲလေးဒီလိုချုံလေးနေပြီးတော့ဒီသေးသေးလေးလောက်တာပတ်နဲ့အသာလေးလောက်တာလေဒုတ်ချောင်းလေးနဲ့ဖိပြီးတော့ထည့်လိုက်ဘာနဲ့တွေ့တော့စီနဲ့တွေ့တာလားအပူနဲ့တွေ့တာလားအဲ့ဒီစီဘူးပဲအပူနဲ့တွေ့တော့ဘာဖြစ်တာအဲ့ဒီစီထဲမှာရေရောမပါဘူးလားအဲ့ဒီပထဝီတေဇောအာဘောဝါရောဆိုတဲ့ရုပ်ချင်းနေမှာဖြစ်လေထောက်ပံ့ပြီးတော့ဟိုတယောက်ကတော့ဟုတ်တယ်လေဖုံးဖုံးနဲ့တပြည့်တော့အီချာကွေးကြိုက်တာတယ်တပြည့်တော့မကြိုက်ဘူးတဲ့အေးအဲ့ဒါဆိုမေးပေါ့စီကြိုက်တာကြိုက်တယ်အေးပေါ့စီလေအဲ့လိုပဲလို့ပေါ့စီလေးနဲ့ပေါင်းလုံးကပါလေသေးလေးနောက်တစ်ဖြည်းဖြည်းပါဖြစ်တယ်ရေငွေတွေနားတော့အပူတွေအေးတွေမာရာတွေပြော့တာတွေအဲ့ဒီဟာတွေကကျေးဇူးပြုပြီးတော့ဥဒုတွေကကျေးဇူးပြုတော့ပါလေကွာလာတယ်နောက်ပိုင်းကျတော့ရုပ်ပိုင်းမှပြောပါမယ်အဲ့လိုရုပ်တွေအစင်ဆက်ကြီးလာတာဒီကန်းကြောင်လည်းရတယ်ဥဒုကြောင်လည်းရတယ်စိတ်ကြောင်လည်းရတယ်အာဟာရကြောင်လည်းရတယ်လို့နောက်သဘောပေါက်လာနေတယ်ဘာပဲပြောပြောအကောင်သေးသေးကအကောင်ကြီးကြီးဖြစ်တယ်အကောင်သေးသေးကအကောင်ကြီးကြီးဖြစ်တယ်ရုပ်လားနာမ်လားရုပ်သေးသေးကနေပြတော့ဗါတယ်ရုပ်ကြီးကြီးဖြစ်တယ်မဲဒီနေရာမှာတရားဟောတဲ့ဘုံကြီးဆိုတော့ဟောချလိုက်ချင်တာအေးရုပ်သေးသေးကနေရုပ်ကြီးကြီးဖြစ်တယ်လို့စိတ်သေးသေးကလည်းအခုဒီလူစိတ်သေးလားစိတ်ကြီးလားကျေးဇူးတော်ရှင်တော်မျိုးဆရာတော်ဘုရားကြီးအမြဲပြောလို့ရှိတယ်မဟာကဏယုံဆရာတော်ဘုရားကြီးကစိတ်ကြီးမွေးကြဆံပါလေစိတ်ကြီးဝင်ကြဆံပါလေစိတ်ကြီးဝင်နေဆိုတာဒီကောင်မနဲ့ငါအဖက်မတန်ဘူးအဲ့လိုပြောတာမဟုတ်ဘူးလေစိတ်ကြီးဝင်နေဆိုတာဟေ့သာသနာနဲ့ငါကြုံလို့ရသမျှပါဖြစ်တယ်ယူမင်းငါအကြောင်းပြုပြီးတအိမ်လုံးတိုးတက်စေရမယ်ငါအကြောင်းပြုပြီးပတ်ဝန်းကျင်တိုးတက်စေရမယ်ငါအကြောင်းပြုပြီးတော့အဲ့လိုကြီးကျယ်မြင့်မြတ်တဲ့ပုံကိုယ်ရဲ့စိတ်ချမ်းမျိုးပါလို့ရမှာလဲဝင်စမ်းပါလေခုဒီလူတွေစိတ်ကြီးမဝင်ဘူးလားဝင်လားဟုတ်တယ်
ငါဘာထင်လဲပေါ့မလုံးနဲ့တော့အဲ့ဒီငါဘာထင်လဲဘာညာဆိုတာအဲ့ဒါစိတ်ပေးတယ်ရုပ်ပေးသေးကဗာလေရုပ်ကြီးကြီးဖြစ်တယ်ရုပ်သေးသေးကရုပ်ကြီးကြီးဖြစ်တယ်ဗာလေကံစိတ်ဥဒုအာဟာရအကြောင်းတရားတွေထောက်ပံ့ရင်ရုပ်သေးသေးကရုပ်ကြီးကြီးဖြစ်တယ်တဲ့အဲ့လိုပဲပတ်ဝန်းကျင်ထောက်ပံ့လို့မိမိတို့နှလုံးသွင်းမှန်ရင်တဲ့အဲ့ဒီစိတ်ကြီးကြီးဖြစ်ပါတယ်တဲ့ဘာမှန်ရမှာလဲနှလုံးသွင်းမှန်ရမှာနှလုံးသွင်းမှန်ရမှာအေဘောစာလို့ပြောရောနိတော်မနတိခါတာပေါ့ဘာတို့ပြောလိုက်မှာဟိုမှာသာနာတိကလေးခေါင်းနဲ့ပေါ်လာပြန်ပြီ။မသင်တန်းလာပေးရတာပေါ်လာတယ်လျှောက်ပြောနေတော့။ခေါင်းနဲ့ပထုံရောက်သွားတယ်ဆွန်းစားပြီးတော့အဲဒါသာနာတိကစီသွားအောင်မယ်ဆိုလိုက်ပို့ကြရောက်သွား။ရောက်တော့ဟိုမှာသူ့တောင်ပေါ်တက်ရတာကတော်တော်ဝေးတာဟုတ်ပင်ပင်ပန်းပန်းနဲ့တက်သွားပါတယ်ကိုလည်းတွေးချင်တော့။သူလည်းဝမ်းမြောက်ဝမ်းသာနဲ့ပဲအဲ့ဒါဟိုကြတော့တွေးတောင်ပေါ်ရောက်တော့ခဏအမောဖြေရသေးတယ်ချွေးတွေကိုပြက်ပြက်ကြ။ကောင်းပါတယ်လမ်းနဲ့လျှောက်ရတယ်ချွေးတွေရတော့တယ်။အဲ့တော့မှသူကအထဲရောက်စကားပြောကြရင်းနဲ့ဟာခေါင်းကြီးဖျားတဲ့အဲစကားပြောကြရင်းနဲ့သူ့ကိုတော့ခွင့်လွတ်စေခြင်းနဲ့တဲ့သူ့ကိုကြည်နပ်ပါတဲ့ဟာဘာဖြစ်လို့တော့ဟာတတိတော်ကတဲ့ခေါင်းကြီးတို့လို့သွားဟဲ့လာဟဲ့သာသနာပြုကိုအဲ့လိုထိအားရပါရမစွမ်းဆောင်နိုင်ဘူးတဲ့သူကကျမ်းမကြီးမကောင်းဘူးညဆိုမျက်လုံးကဘာမှမမြင်တော့ဟုတ်မိတ်ထားလို့မမြင်တာမဟုတ်ဘူးတော့ကျမ်းမကြီးကြောင့်မမြင်တာဘာမှမမြင်တော့အေးပါလို့ညီဒါတော့ကွာတော့သူကံနဲ့သူလာတာပဲလို့ကံကပြစ်ချတာပဲလို့မင်းတော်မှမလေးရေနံချောင်းရောက်ဟိုတောင်မျိုးရောက်ရန်ကုန်ရောက်အခုသထုံရောက်ငါလည်းပဲအဲ့လိုကံတွေရရောက်လာဟုတ်တယ်ဖူးကြီးဟာတဲ့ကံကတော်တော်ချေလေတာပဲတော့တဲ့ခုပဲတဲ့အခုဒီမှာကံချောင်းတွေဟောပြနေရသေးတယ်တဲ့အေးညီဟာလို့လောကကြီးမှာကံကချေလေနေတာကံပြစ်ချတဲ့စီနေရတာခုတော့ကံကဒီပုံဖန်ဆင်းလိုက်တဲ့ဒီဟာပဲပေါ့ဒီရက်ပို့လိုက်လေဒါပဲပေါ့ကံကဘာလုပ်နေတာလဲဖြစ်ချပေါ်ပေါ်တန်တန်မတွက်နဲ့တော့ဒီစကားကိုကမ္မတက္ကတာတမ္မာဒိဋ္ဌိရှိရမယ်တကယ်တော့ကျတော့လောကကြီးကဘာကချပေးနေတာလဲကံဆိုတာကကံဖန်ဆင်းခြင်းကချပေးတာလားကိုလုတဲ့ကံကိုလုတာကကိုဖန်ဆင်းနေတာပဲကိုလုတဲ့ကံကိုဖန်ဆင်းနေလားကိုဘာလုပ်နေတာလဲဖန်ဆင်းနေတာဟုတ်တယ်ဘုန်းကြီးဟာတဲ့ဒီလိုကကျမ်းမာရင်မကောင်းဘူးတဲ့အေးငါလည်းကျမ်းမာရင်မကောင်းပါဘူးလို့အေးဘုန်းကြီးတို့ကလုံနိုင်ပြောနိုင်တယ်အမလီမင်းမကျင်တတ်မရှိဘူးလို့ငါမကျင်တတ်တယောက်တည်းရှိတာလို့မကူငါပဲဟုတ်တယ်တကူကိုဘာလို့ယဟနာမဖြစ်သေးမှမသိဘူးကဲသောတာပန်လည်းမဖြစ်သေးပါဘူးဥထုဇင်အောင်တော်တော်မနေကောင်းအောင်နေရတာမကူငါပဲမကျင်တတ်တော့ဟာလို့ဆိုတော့ဟာဘုန်းကြီးအားလည်းဘုန်းကြီးတို့ဘဝကကျင်တတ်ဆရာအေးမင်းဘဝကလည်းကျင်တတ်ဆရာပဲလို့အဲ့လိုပေါ့ကံအကြောင်းပြောရင်လည်းကံကပြစ်ချတာလို့ဒီဟာလို့မပူပါနဲ့လို့တန်ဆိုတော့ကောင်းကလေတခါကလေးမြောင်းနေလေပြစ်ချမှာပဲကြောက်သေးလေပြစ်ချမှာပဲခေါင်းမိုးပေါ်လေပြစ်ချမှာပဲတောင်ထိတ်လေပြစ်ချမှာပဲလို့ဒီမင်းလို့ကံပြစ်ချတယ်လို့ပြစ်ချပါစေစေကွာလို့ကိုညာကပြစ်တိုင်းတော့လို့နေပြီးပြီလို့မမျောတယ်နော်ပေါ့ပေါ့မလုံနဲ့ကနားထောင်ရုံမဟုတ်ဘူးကျင့်ဖို့ပြောတာဟုတ်လားကံကပါလေပြစ်ချစီရောပြစ်ချဟေးမိမဖြစ်အောင်ကံကပဲပြစ်ချတယ်ယောက်ျားဖြစ်အောင်လည်းကံကပဲပြစ်ချတယ်ကံကသူပြစ်ချခြင်းလို့ကိုလုတ်ခဲတာကိုဖန်ဆင်းခဲတာနော်ဟုတ်လားသူပြစ်ချခြင်းလို့ပြစ်ချတယ်ညီရလို့ကြောက်ထဲကြကြတောင်ထိတ်ကြကြကံပြစ်ချတယ်လို့ပြစ်ချကိုဘာမှမတတ်နိုင်ဘူးလို့ဒါပေမဲ့ကိုလုတ်နိုင်တာကိုဘလို့နေမှာလေပြစ်တိုင်းတော့လို့နေရမယ်ပြစ်တိုင်းတော့ဆိုတာပါလေညံလို့ဟုတ်လားဒီတိုင်းတော့ဆိုတော့အများကြီးသဘောပေါက်ပေါ့ပြစ်လိုက်တိုင်းပါဖြစ်လေ။ဟောတာတုဒီလောက်ကတော့ပြီးတာပေါ့။အမလေးပြစ်တိုင်းတော့ပြစ်လိုက်တဲ့ခြောက်တဲ့တော့ကတည်းပြစ်တိုင်းတော့အဲ့လိုလေးထောင်လျောင်းကျိုးနဲ့ဆွဲထားရတာလား။ဘေးကဒုံးနဲ့ထောက်ထားရတာလား။မဟုတ်ဘူးတည်း။ဒီပြစ်တိုင်းတော့ယုံကျိုးမရှုပ်ဘူးတည်း။ပြစ်တိုင်းတော့ယုံကဲဒီလူတွေကျိုးမရှုပ်လားရှုပ်လား။ဟဲ့ဉာဏ်ရှိတဲ့သူကဘာပြဿနာမှသဘောပေါက်လား။ပြစ်တိုင်းတော့ဒီလူတွေကပြစ်တိုင်းတောင်လားဟိုရုပ်သေးလားရုပ်သေးကရင်လည်းသူကျိုးတဲ့သူညိပြီးကိုရကလာဖြစ်ကုန်ရောဘောဘောမလုပ်ပါနဲ့ကံဆိုတာသူပြစ်ချတယ်လို့ပြစ်ချပါတယ်ပြီးခဲ့တဲ့အတိတ်ကံကဒီဘဝကိုသူပြစ်ချလိုက်ပါပြီလူဖြစ်အောင်အမျိုးသားဖြစ်အောင်မျိုးသမီးဖြစ်အောင်ဘာဖြစ်အောင်ညာဖြစ်အောင်ဒီကြားထဲမှာကိုယ့်ဘဝတိုးတက်အောင်မလုပ်လာဘူးညံ့ညံ့ပြစ်တိုင်းတောင်ဟုတ်လားညီအားလို့ကံပြစ်ချတယ်လို့ပြစ်ချစမ်းပါသေးလို့ကိုကညံပြစ်တိုင်းတော်နဲ့နေဖို့အရေးကြဘုန်းကြီးအားတဲ့ဂျေဇုကြီးလိုက်တာတဲ့ဘုန်းကြီးအဲ့ဒါလေးတပြီးတော့မှတ်ထားမယ်ဗျာတဲ့သဘောပေါက်လားဒီလိုတွေကရုပ်သေးရုပ်လားပြစ်တိုင်းတော်ရုပ်လားပြစ်တိုင်းတော်ဆိုလက်တွေပါလေကိုယ်ရုပ်ခါရပါလားလုံးတုံးလေးနေဝါဝါတဲ့သူကပြစ်တိုင်းတော်ဖြစ်ဖြစ်မယ်ဘောဘောမလုပ်ပါနဲ့ကံပြစ်ချခြင်းလို့ပြစ်ချပါလိမ့်မယ်ကံစီမံခြင်းလို့စီမံပါလိမ့်မယ်ကံကရန်သူနဲ့လည်းပေးတွေ့ပါလိမ့်မယ်မိတ်ဆွေနဲ့လည်းပေးတွေ့ပါလိမ့်မယ်သူတော်ကောင်းနဲ့လည်းပေးတွေ့ပါလိမ့်မယ်မသူတော်နဲ့လည်းပေးတွေ့ပါလိမ့်မယ်အရင်ကကိုလောက်ခဲ့တဲ့ကံတွေရောက်ချင်ရရောက်စမ်းပါပြီတဲ့အပြုံးမပြတ်ပဲနေနိုင်တာဘယ်သူလဲညံကံပြစ်ချတာကိုညီးလို့လဲမရတော့ဘူးပြစ်ချပြီးပြီလေကြောက်ထဲရောက်မှအမလေးပါလေးអော်လို့မရဘူး
ဟုတ်တယ်မလားမိမိတို့အတိတ်ကံကိုပြစ်ချလိုက်ပြီးကြောက်ခဲပြစ်ချလိုက်ပြီးတဲ့ညံကဘာလို့ရမလဲတဲ့ရမှာပေါ့ဟုတ်တယ်မလားအခုမိမိတို့ကတောင်ထိတ်မှလားကြောက်ထဲမှလားဟမ်ကြောင်ထိတ်မှတောင်ထိတ်မှလားကြောက်ထဲမှလားအေးဘာသိရင်ပြီးတာပဲကြောက်ထဲမှန်သိရင်ကံပြစ်ချစံလို့ပြစ်ချလိုက်မယ်တဲ့ဘာလေးရှိရမှာလဲညံလေးရှိရမှာတဲ့တရားအထုတ်တယ်ဆိုတာအဲ့ဒါပဲအဲ့ဒီအပီလေးသာဝင်ထားရင်ကံပြစ်ချလို့စိတ်ညစ်เสียလဲကံပြစ်ချလို့လက်မထောင်เสียလဲမလိုတော့ဘူးတဲ့ဘာမှမဘလို့နေတာလဲကဲဘသူလည်းပဲနေရမှာလဲညံနေတဲ့နေညံနေပဲနေရင်တစ်ဆက်ကံအတွင်းမှာဒေါသဖြစ်တာတော့ဆိုးတာမရှိဘူးတစ်ဆက်ကံအတွင်းမှာလောဘဖြစ်တာတော့ဆိုးတာမရှိဘူးတစ်ဆက်ကံအတွင်းမှာမောဟဖြစ်တာတော့ကိလေသာဖြစ်တာတော့ဆိုးတာမရှိဘူးလို့ညံကသိတယ်သိုံနေမှာကဘူးညံကလက်မခံဘူးဘာလက်မခံတာလဲကိလေသာကိုအဝင်လက်မခံဘူးဉာဏ်မှရှိနေတတိကတော့ automatic ပါပြီးသားဉာဏ်ပြစ်တိုင်းတော့မှရှိနေတတိကတော့ပါဖြစ်တယ်ပါပြီးသားအဲ့တော့ဉာဏ်ကတကယ်ဉာဏ်အစစ်ကကိရိတာကိုလုံးဝလက်မခံဘူးတဲ့လုံးဝအဖြစ်မခံဘူးတဲ့မိမိတို့ကိုကိုကိုပြန်ကြည့်ပါဘာဉာဏ်လေးဘာဉာဏ်လေးဘလောက်ရတယ်ပြောပြောကိရိတာကိုလက်ခံနေဉာဏ်တော့ဘာဉာဏ်မှမရဘူးဟုတ်လားတကယ်ဉာဏ်အစစ်ဆိုရင်ကိရိတာကိုလက်မခံတော့ဘူးလောဘလည်းလက်မခံတော့ဘူးဒေါသလည်းလက်မခံဘူးမောဟလည်းလက်မခံတော့ဘူးအဲ့ဒါလိုမျိုးမှလက်ခံပါသေးတယ်ဆိုရင်ညံပါလေညံတုံးနေတကယ်ညံအစ်မရှိဘူးပေါ့အဲ့ကျတော့ပြောမှအရှင်ဘုရားတဲ့တပည့်တော်တို့ဟိုတခါတလေမှလွတ်တာပါတဲ့နားသေးတယ်သူတို့အဆင်ကြတော့မလျှော့ခြင်းဘူးလေဣကွေတို့ဒီယဟန္တာများတွေ့ရင်လေတို့ဟောတာယဟန္တာပဲလို့ဆွဲပြပြီးတော့လေမေးတယ်မေးဆိုတော့ငါပေးမေးတယ်သူတို့ကိုတောတာပန်ဆိုရင်လည်းဟောတာတောတာပန်ဟဲ့မေးစမ်းနင်တို့နဲ့တူသလားဆိုပေးမေးတယ်အခုသူတို့နဲ့မတူဘဲနဲ့သူတို့ကသူတို့ကိုသူတို့ဘာထင်လဲတောတာပန်ထင်နေကြတာလေတပုန်ကြီးတောတာပန်ဆိုတဲ့အဆင့်ခဏတာဝိပဿနာဉာဏ်ရှိရင်ကိုပဲပြစ်တိုင်းအောင်ဖြစ်ပြီဟုတ်လားခဲ့ဘာကိုပြဿနာထင်အောင်မလုပ်ကဲပြစ်တိုင်းအောင်ဉာဏ်ကလေကျိုးမရှုပ်ဘူးကျိုးမရှုပ်ဘူးဆိုတော့သူ့လားမချီတာလားသူကမချီတာလားဟမ်သူလည်းချီမခံဘူးသူကလည်းမချီဘူးသူချီစီကလည်းလက်မပါဘူးလေ